ကဗျာဆရာရွှေဘုံလူခတာယာမင်းဝေကွယ်လွန်ခဲ့တာ၅နှစ်ပြည့်မြောက်ပြီဖြစ်တယ်အမတ်တရားနေ့အဖြစ်တာယာမင်းဝေရဲ့ကဗျာရီကိုအမတ်တရားရွတ်ဖတ်တဲ့ခန္ဓာတစ်ခုဩဂတ်လ၄ရက်နေ့ကဂျင်ဘာပြုလုပ်ခဲ့ပါတယ်။ အဲ့ဒီကဗျာရုပ်ပွဲမှာကိုမင်းကိုနိုင်ကတာယာမင်းဝေအတွက်သူကိုယ်တိုင်ရေးဆက်ထားတဲ့ကျဲကျွေသူတို့သားဆိုတဲ့ကဗျာကိုအမတ်တရားရွတ်ဖတ်ခဲ့ပါတယ်။ကဗျာဆိုတာတကယ်တော့အလို့ရတာအကောင်းဆုံးပါ။ကျွန်တော်ဆရာလည်းကျွန်တော်အများဆုံးပါပါတယ်။ဒါပေမဲ့အဲ့ဒီတော့ကတော့သုံးသွားတဲ့တကယ်ချင်းတဲ့လက်လက်လုံးလုံးခံစားတာကိုစီပြီးတော့လက်တန်းလိုပဲသူ့တာဝနမှာကျွတ်နိုင်ခဲ့ပါတယ်။
နောက်ထပ်ဆက်လို့မရတဲ့ကဗျာဖြစ်နေဆိုတာထင်ရှားပါတယ်။အဲကျွန်တော်မေ့မဲ့နေရာကြရင်တော့ကျွန်တော်ပြန်ကြည့်ပြမယ်ပြုပါကျွန်တော်တတ်နိုင်တယ်များတော့ဖိုလိုမှအတိုင်းသူဆုံးပြီးပြီးချင်းရုတ်ခဲ့တဲ့အတိုင်းတော့ပြန်ပြီးတော့ခံစားပြီးတော့ကြည့်ကြည့်ပါ။တကယ်ချင်းမင်းဟာကိုယ်အနာကိုယ်ရှာနဲ့ပြန်တတ်ရှင်းတတ်ခဲ့ပြီးပြီလေ။တကယ်ချင်းမင်းဟာကိုယ်အရေးပြာကိုစွာကိုယ်အယောကိုအလုံးသွေးကိုယ့်ဝတ်စုံကိုချုပ်ဖို့ကြာကြာနာနာလှပခဲ့ပြီးပြီပဲ။အဲဒီနောက်တက်ရောက်လာတဲ့ကဗျာဆရာတွေကတာယာမင်းဝင်ရဲ့ကဗျာတွေကိုအမှတ်တရအဖြစ်ဖတ်ကြားခဲ့ကြပါတယ်။ကေသူရဲ့ရိုးတွေကရှင်သူကိုမလုပ်ရမယ်လို့အန်ချီဖော့ဖော့ရည်ညွှန်းကြတာသမိုင်းတို့ဆိုရမယ်။အရှင်ရဲ့သမိုင်းကြောင်းဟာတို့ပြည်ကကြောင်းသားအလောင်းတွေစီမှာရှိတယ်။သားပြောက်ရှာနေတဲ့အမေကိုသူ့အောက်ကမြေကမိမိလို့တူတူလေးခေါ်တယ်။နှုတ်ဆက်မိရဲ့အကောင်းသားနှုတ်ဆက်လိုက်ကြတော့ဘူလာဟာအဝါရောင်ဖြောက်ဖြောက်နဲ့ဂူတင်းညိုက်ဆန်လာ။ကကြမာကမြင်းတစ်ချောင်းလေးပေါ်မှာခွာလေးပတ်မရက်နိုင်ရဲ့။ဘသူ့ကောင်မှမပြောနဲ့ဘသူ့စကားကမှနားမထောင်ဘူး။ညီလိုပင်လေလိုအခရာတလုံးနဲ့ငါတို့ဆက်ချက်နေရအောင်နဲ့မမေဘူးကွယ်ဘယ်တော့မှမမေပါဘူးကဗျာဆရာတာယာမင်းဝေဟာမကွယ်လွန်မီအချိန်ထိစုစုပေါင်းလုံးချင်းဝိထု52ဦးရေးသားခဲ့ပြီးဝိထုတို့ကဗျာနဲ့ဆောင်းမတွေကိုရေးသားခဲ့က2008ခုနှစ်ဩဂတ်လ5ရက်နေ့မှာမြောက်ကလာပါစေယုံကြီးမှာကွယ်လွန်ခဲ့တာအခုဆိုရင်9နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါရဲ့ရှင်